Loki ya ano masih kado nama deh. Jakku bawa nom bawa kalat cima do yaga. Hebe kami ni ngetong ma inya lau ciswa do kete no mucin diaku ngaru di nama thome ni li pita ne abedo kendo chale bini. Jauh si dai ko ma pya si pau ni pewa si. Kele jin se chamu ne to pyo chin ne ko na to Rồi, thế biết cái gì nhỉ? Thế biết cái gì nhỉ? Nghe tung mà bà. Ở đâu bà là đấy, cho nó đâu bà ra mà đấy. Xây nó lúc bà là ya mẹ, lúc mi bà là ya mẹ. Nào biết đâu, chán sao bà là ya mẹ. Mắt su lên bà là đấy lúa, cái này trong mắt này ông cho nó, chú sao biết bà mẹ luôn. Cho nó phía trong mộtตัวnày cả mắt su bù cho nó mắt khít mà đi mắt ta này đấy giá trị ta tự nhiên nha khi bù nhận về giáo sĩ đại một giá trị bao nhiêu tiền bạc gì nhiều người mua sắm thằng đồng lên chú sa vi là để cho sắm chi giúp tiền để trả giá trị bao nhiêu tiền bạc gì ya và đấy mi sông đấy à lấy đi bắt đầu sông là đi đấy chi giúp tiền mất đi là đi đâu màไม่ใช่ปีเจ็ดปีมันเรียกปีบ่าวเล่นของทีนี่สุยาอ๋อตู้โรจินโรดีอะจินโรดีซิตี้ไว้แต่การนี้พี่น้องมาสาเจเน็ตครับพี่น้องมาอู้ดีจีมูบ่าวมาเลยอีเดียนั่นอยู่ก็ยินอีเชียนเต้นออกมาบ่าวเนี่ยอู้ส่วนกันบัวเนี่ยสมาดอมีมูโรเย่ตุมาลีที่บ่าวเนี่ยที่โน่นเนี่ยยันจินนี่บ่าวเนี่ยทีนี้ตู้กูขอลาพี่เลยสมัยพี่วิ่งพี่อาชีพกองยินดีว่าสิเล็กนิดเดียวพี่มาโอ้นี่รู้ว่าพี่ขอลาฮาเลลูยาแกพี่รู้จูสุยาอ๋อนี่เป็นเรื่องที่จะฮาเลลูยาพี่nowเปลี่ยนพี่รู้มาลาเย็นเนี่ยดงดอกชิมอนชาเปเนี่ยปาวลุยาบาร์เนี่ยที่เราดีมาเราดูเรื่องอะไรบ้างเอาผมเรียกว่าเชื่อมยังใกล้ยี่ตัวสุดเชื่อมยังมาป่าว say nu so mu shi ကျွန်တော်တို့အားလုံးကပါဝင်လို့ရပါတယ်လို့ကျေးဇူးတင်ပါတယ်အဲ့တော့ဒီနေ့ကတော့ကဲတဲ့ကြီးစိတ်ချမှုနဲ့တစ်စက်ထဲမှာပဲကျွန်တော်အဲ့ဒါကိုမပြောခင်မှာပြောမလဲငရဲအကြောင်းနဲ့ပြောတယ်ငရဲအကြောင်းကြောက်ဘူးလားငရဲဆိုတာဘယ်လိုဟာမျိုးလဲပြောပါဦးဘယ်နှပြီးနေတယ်လဲว้าตอนนี้น้องมีเป็นปีนิดเดียวเลยเป็นไม่นิดเดียวเลยไอ้ไงอ่ะเนี่ยมรณะในงานดูไงเป็นกันเล่นๆทองพี่บ่าวไงเจ้าโนเจอเลยแต่เป็นไม่นิดเดียวเลยลูกดีเนาะที่สุดเนี่ยนั่นแหละพี่ตะกูไปเนาะฮาเลลูยาไงกูจะน้องပြောပြချင်တယ်တီးဖို့ရမ်းကြီးပါတယ်ငရဲကိုတီးမှာသူတို့လွတ်မြောက်ရဖို့ရှာမယ်ငရဲကိုတီးမှလွတ်မြောက်ရဖို့ရှာမယ်ငရဲကိုတီးမှကျွန်တော်တို့ကဲတင်ရှင်းဖို့ရှာမယ်နှမုတ်ဆိုရင်တော့ဘာသာတရားတိုင်းမှာကဲတင်ချင်းရှိတယ်ဆိုတာပြီးခဲ့တဲ့ပတ်တော့ကကျွန်တော်တခါပြောခဲ့ဘူးတယ်ရှိသလားဘာသာတရားတိုင်းမှာကဲတင်ချင်းရှိသလားမရှိဘူးကျူးစားရင်ဘာကြောင့်ဘယ်ရောက်မြင့်ရောက်မှာOkay. Oh, Nibbana. Nibbana. Chúng nó chạm buồn nào vậy? Chúng nó tiêu cái. Claro bu. Baba mới xí bu được Nibbana. Anh nói chúng nó rất là tùy đi à. Mỗi vị trí có được cả gì mà bên tu mà mới xí rồi. Anh đi gì đâu? Bên tu muốn chơi mà lên. Bên tu mà mới qua chơi bu. Jab quan đi mà bên tu mà mới xí bu suy. Cô số bi lênตัวnày màตัวchỉ mà mù, mà bây giờ rồi số tao bi lên đồ mà mới xí ra, lú xí mà cho nóตัวchỉ này, lú xí mà mấy cái quay chỉ, lú xí mà cho nó kinh tế cũng vẫn sẽ là vậy, điệp cho nó Kriya bata thu san là tập bố xí đấy, cái tên chi sura, bà mà sạc áp đó đấy, nhắm mà hóa ra mà xí
တီချာနားလေရှိနေပါတယ်လို့ဒီနေ့ကျွန်တော်တို့မြန်မာစကားကကြီးစုတော်နဲ့ကယ်တင်ကျေးဇူးတော်ဗမာစကားမှမရှိဘူးအမေဗမာစကားလုံးပဲကျေးဇူးတရားပဲရှိတယ်ကျေးဇူးတော်မရှိဘူးအဲကြောင့်ဘာသာတရားတိုင်းမှာကျွန်တော်တို့ကယ်တင်ခြင်းရှိပါတယ်လို့ပြောရင်ပြန်စဉ်းစားပါဦးလို့ကျွန်တော်အချက်ပြချင်ပါတယ်ဒီငရဲကဘာလဲဆိုတော့ငရဲဆိုတာကတော့အတိုင်းတာသူအမြဲတမ်းကြီးမားတယ်ထာဝရဘုရားရဲ့အမျက်တော်တွန်းလောင်းတော်မူရာနေရာရုပ်လုံးပေါ်တယ်သူကအောက်ခံမရှိဘူးထာဝရကာလတောင်ကြာသွားတယ်အောက်ခံမရှိဘူးအောက်ခံမရှိတဲ့ပိုင်လုံးတစ်ခုအောက်ခံမရှိတဲ့ရည်တွင်းတစ်ခုတည်းကိုဘယ်သူမှဆင်းချင်မှာမဟုတ်ဘူးကြောက်ကြပေါင်းတယ်ဆယ်ပြီးတော့ဆိုမောင်မဲနေတယ်အောက်ဆီဂျင်လည်းရှိမှာမဟုတ်ဘူးဘုရားရှင်မချခဲ့မှာကျွန်တော်တို့အသက်ကထွက်သွားမှာပဲဒီအတွက်ပါလဲဆိုတော့ရှင်မသက်တဲ့45 46မှာပိတ္တံပြီးတဲ့နေရာလို့ခေါ်တယ်ထာဝရဘုရားရဲ့ပိတ္တံပြီးတဲ့နေရာအဲ့ဒါကြောင့်မလို့ဘယ်အရာမှနဲ့နိုင်ရှင်လို့မရဘူးပြစ်ထန်တယ်အဲ့ရှင်ပေါလုကဒီအရာကိုတွေ့ရင်ငါတော့တဲ့တည်ချင်းတဲ့တော်မှာရင်ဆိုင်လက်ငါဝမ်းမြောက်တယ်ဖိလိပ္ပိအရေးလေးဗာလဲငယ်လေးမှာဝမ်းမြောက်တယ်နောက်ဘယ်ညမှာတွေ့တယ်လဲရှင်လုကာ16:23မှာဝေဒနာကြီးဆိုခံရတဲ့နေရာနောက်ပြီးတော့မှမာသဲ73:42ငူကျွေးချင်းအန်တွန်းချိတ်ချင်းပြုတဲ့နေရာဗျာဒိတ်ကျမ်းခိုင်း20:15မှာမိအိုင်လို့ပြောတယ်မိအိုင်ကတော့ဆင်းသွားကြတဲ့မိအိုင်ပဲအဆုံးကြီးကျွန်တော်မသွားနိုင်ဘူးကြားနေတာတောင်းလျှောက်ကြတယ်မိအိုင်ပဲမိအိုင်ကိုဖြတ်သားရတာမိအိုင်ကတော့ကျွန်တော်ပြောမယ်မနေ့ကဂျေရုဆလင်ဂါဇာကမ်းမြောင်ဒေသမှာကိုတနေ့ကဣသရေလစစ်စစ်မှုတခုပြုတယ်အဲ့ဒါပါလဲဆိုတော့ဣသရေလကဂါဇာကမ်းမြောင်ဒေသတွေကိုဝင်ပြီးတော့နိုင်ငံကြီးပြောတာမဟုတ်ဘူးဝင်ပြီးတော့ပြန်မထွက်တော့ဘူးပြန်မထွက်တော့အဲ့ဒါနဲ့ဟိုပြင်မှာတယောက်ရှိနေတယ်နေရာပြပါအင်းကြီးဒီပိုင်ဝန်တာလေရောက်အောင်လာတယ်ပါဣသရေလပြန်မထွက်တဲ့အတွက်ဘယ်သူမချီတတ်တာလဲအာရဗ်တွေမချီတတ်ဘူးအာရဗ်မချီတတ်တော့ဘာလို့လဲဣသရေလနိုင်ငံတွေကိုဒုံချီပေါင်းအလုံးပေါင်း1500ကျော်ပြစ်ချလိုက်တယ်မီးလင်းတာပဲရှိတယ်ကောင်းကင်ညမှာမော်မော်မဲညရေးမှာမီးထင်လင်းနေတယ်ကျယ်ရီနဲ့ကျွေကြသလားလို့အောက်မရအမေဣသရေလတော့အောင်ဆရာကောင်းတယ်တိတ်ပါတပညာနဲ့ထုံးကားတဲ့တိုင်းနိုင်ငံဖြစ်တဲ့သူ့မှာဘာရှိတယ်လဲဆိုတော့ဒုံချီတာပွေတဲ့ခွန်းလုံးတွေရှိတယ်အစင်းပေါ်ဒုံချီပေါ်1500ပိချတဲ့ထဲမှာတလုံးပဲမပိချနိုင်ဘူးအမျိုးသမီးတွေရောက်တည်သွားတယ်အဲ့ဒါတည်သွားရမလားဆိုပြီးတော့နိုင်ဝက်အတွင်းမှာဣသရေလရဲ့160စင်းပေါ်ချက်လေဘုံကျဲတွေဣသရေလတယ်လီဗီဇ်မျိုးတော်တွေချီတက်ပြီးတော့မှဂါဇာကမ်းမြောင်ရဲ့အရှိအနောက်အာရဗ်ကိုရှိတဲ့နေရာမှာဘုံကျဲပြီးတော့မှအဲ့ဒီဘုံကျဲတဲ့အခါမှာဒီဘူလာပြောက်ချက်ကောင်းဆောင်ရဲ့အင်းဒါလိုက်မှတော့တယ်အဲ့ပုဂ္ဂိုလ်မှာထိသွားတယ်ကြာသွားတယ်ဒီဘူလာဒီအာမတ်ဒီကောင်းဆောင်ဒီ30ကျော်လောက်ဒီရှိပွဲမှာကြာသွားတယ်အဲ့ဒါဒီဘွဲ့ကရမ်းကြောက်လောအောင်ကြည့်တော့အာရဗ်ကဘယ်လိုမှလုပ်လို့မရတဲ့အခါမှာကုလသမဂ္ဂအကြီးပေါ်ရှိဝေးပေါ်ပေးဆိုလို့ပြောတဲ့အခါမှာအမေရိကန်အကြီးမကြည့်ပါဘူးလို့ပြောချလိုက်တယ်ဣသရေလမဟာမိတ်ကအကြီးမကြည့်ဘူးဆိုပြီးတော့ပြောချလိုက်တယ်မီးရဲ့သဘောအရာကြောက်ဖို့ကောင်းတယ်ကျွန်တော်တို့စောတီကျွန်တော်တို့တော်များများဘူးလို့ရှိရင် TV ဒီမှာပေါ်လာတယ်ဟိုဘယ်လိုခေါ်လဲဗါလဲမီးတော်နော်မီးတော်ကိုကြည့်စောတီကြီးရဲ့စီစဉ်လာအဲ့ဒါတာကြီးကျွေးတဲ့သူအဲ့ဒါနဲ့ထိတွေ့ပြီးတော့ဘာတရဝမဆိုသေးပါပဲအဲ့တော့မီးအိုင်ဆိုတာကဘယ်အရာနဲ့မှနိုင်ရှင်လို့မရအောင်ဘ
ပူအိုက်တဲ့ကြီးမားပြင်းထန်တဲ့မိအိုင်ကြီးထဲကိုငရဲမိအိုင်ကြီးထဲကိုဘယ်သူတွားချင်တဲ့များမိကိုမောင်မှာတော့နောက်ကတ်နဲ့ရောသောငရဲမိလို့ပြောတယ်ငရဲမိဆိုတာကကျွန်တော်တို့လောလောဆယ်ဘာနဲ့နိုင်ရှင်မလဲဆိုရင်ဒါဒီလာတော့ကြတော့တဲ့ဘယ်နေရာလဲရုပ်တုမကူးွယ်ပဲနဲ့ဒံပြီးတဲ့နေရာကချင်းတိတ်နေတယ်ဟာလေဟိုငရဲနဲ့ဥစ္စာပြုတ်တဲ့နေရာမှာချလိုက်တဲ့အခါမှာမိအိုင်လို့ပြောတယ်အဲ့ဒီမိအိုင်ကခုနစပူတဲ့မိအိုင်တာမန်တဲ့ဘာဖြစ်လို့ခုနစလို့ပြောလဲတိတ်ပါနဲ့ကဲမီကယ်နဲ့ကြောထားတာမို့လို့ခုနစလို့ဆိုတယ်သူလည်းဒီအော်ရပြအမျက်တော်သုံးလုံးတော်မူရာနေရာဖြစ်တဲ့အတွက်ကနဲ့ရောတော့အရေးကြီးလို့ဆိုရတယ်ဘယ်မှာလဲဆိုလို့ရှိရင်ရရင်ကျ14-20မှာပါမာကုခန်းကြီးပုံငယ်44မှာအဲ့ဒီနေရာဒီလောက်ပူပြင်းနေတယ်ပူမတည်ဘူးမီးမငင်းရဘူးအော်ဘယ်လောက်ကြောက်ချက်ကောင်းတယ်လဲကျွန်တော်အားလုံးတည်ရတယ်တည်ကြည့်ရတယ်မတည်နိုင်ဘူးကျွန်တော်တို့ကိုယ်တိုင်အဲ့ဒီလိုအခြေအနေကိုကျွန်တော်ရောက်တော့ငရဲကိုစဉ်းစားရတော့ရမ်းကြောက်ဖို့ကောင်းတယ်နောက်အဲ့ဒီငရဲကဘယ်လောက်ကြီးမင်းများရှိတယ်လဲဆိုတော့ရှင်မသက်25-46မှာထာဝရငရဲမြေငရဲကတည်မြဲပါတယ်ထာဝရကာလတိုင်ဖြစ်တယ်တရင်ကဘုံသင်္ခါရတွေဘုံထာဝရဖြစ်တဲ့အတွက်အမတန်မှကြောက်เสียလန့်เสียကောင်းတဲ့နေရာယောမတိ6မှာကျွန်တော်တို့အကျင့်တိုင်းပြည့်ချက်ခံရမယ့်နေရာဖြစ်တယ်ကျွန်တော်တို့ကကျေစကမ်းမှာယုံဒီမှာမရောက်တဲ့လူတွေလည်းဖြစ်မယ်ကျွန်တော်ယုံကြည်တာဒါတော့ဒီကောင်းတဲ့ဘုရားသားသမီးတွေအမေကျွန်တော်ဘာကြောင့်ငရဲ多တယ်လဲဆိုရင်သိသလားဘာကြောင့်ငရဲ多တယ်လဲများတော့ဖြစ်ယေရှုကိုမရလို့ဖြစ်တယ်ဟုတ်တယ်နော်ယေရှုခရစ်တော်ကိုမယုံလို့ဖြစ်မဟုတ်ဘူးယေရှုခရစ်တော်ကိုမရလို့အဲ့တော့ကျွန်တော်တို့ကအတိနဲ့ပဲတက်ရှင်နေအရှိနဲ့အသက်မရှိဘူးအဲ့တော့ယေရှုခရစ်တော်ရှိမှပေါ်လာတဲ့အခါမဲခရစ်တော်ကိုဘာလို့တလဲလို့ရှိရှိတယ်ခရစ်တော်ကပလင်တော်ကိုပေါ်လာတဲ့အခါကျွန်တော်ယေရှုခရစ်တော်ကိုယုံပါတယ်လို့ပြောတယ်မဲကြုံပြောယေရှုခရစ်တော်ကိုရလားဆိုတော့ယေရှုခရစ်တော်ရတယ်မရဘူးဆိုတော့ကျွန်တော်တက်တာကိုပေါ်တော့ပြပါတယ်ဆိုတော့အဲ့မှာစလိုက်ကြီးနဲ့ပြတယ်လို့ပဲဗီဒီယိုစလိုက်နဲ့ပြတယ်လို့ပဲသူယေရှုခရစ်တော်ကိုရတယ်လို့ထင်တာသူမရဘူးသူကအာလူသူကအတုဖြစ်နေတာခရိယာအတုဖြစ်နေတာအဲ့ဒါကိုကျွန်တော်ပြောတဲ့အခါမှာတော့ရကြောက်ပါနော်ကြောက်တယ်မလားငရဲရဲ့ဖြစ်စဉ်နောက်ပြီးတော့မှဘူးတော့တီလွန်ပြီးတဲ့လူများကိုလည်းပဲတခါပြီးသွားတော့လည်းပဲယေရှုခရစ်တော်မရသေးရင်တော့မှနှစ်ခါတရားစီရင်ခြင်းခံရမယ်ယေရှုခရစ်တော်ရဲ့ရှိတော်မှာတရားတစ်ခါတရားစီရင်ခြင်းခံရမယ်ဒုတိယကျတော့ငရဲမြတ်တဲ့ကိုပြစ်ချဖို့နှစ်ခါကျွန်တော်တို့ခံရပါမယ်နှစ်ကျင်းလူပြောပါယေရှုခရစ်တော်ကိုမရရင်နှစ်ခါဗါလဲနှစ်ခါတရားရှိခြင်းခံရရင်နှစ်ခါတည်ကြမယ်ဒုတိယမွေးခြင်းခံရတဲ့ပုဂ္ဂိုလ်တွေဟာတစ်ခါတည်ပြီးတော့တစ်ခါပဲတရားရှိခြင်းခံရမယ်ဘယ်လိုကုသစေတဲ့ခုနှစ်မှာဒီလိုဘာပြောရလဲဆိုတော့တခါတည်တာလည်းပဲကျွန်တော်တရားရှိခြင်းခံရမယ်အရာဖြစ်တယ်ကျွန်တော်တည်တာတရားတခါတည်ပဲဆိုတော့ခန္ဓာကိုယ်တည်တာနော်ခန္ဓာကိုယ်တည်တာဝိညာဉ်တည်တာပြောတာပေါ့နှခါတည်တယ်ဆိုတာခန္ဓာလည်းတည်တယ်ဝိညာဉ်လည်းတည်တယ်ငရဲလည်းတော်တယ်အဲ့ဒါကနှခါတည်ဖို့ဖြစ်တယ်နောက်ပိတ္တရဲ့တိုက်တာကဘယ်တော့ကြီးမားတယ်လဲဆိုရင်တော့သူတိုက်တာက
တရားဟောရာ30နဲ့ပြည့်အငယ်20နဲ့ပြည့်မှာမိကြီးစွန့်တိုင်အောင်ကဘာနဲ့မိကြီးစွန့်တိုင်အောင်ကြီးမကျေပြန့်လို့တယ်စัจ java တစ်ခုလုံးနဲ့ကျေပြန့်တယ်တရားဟော30နဲ့20နဲ့မှာဖြစ်တယ်ကဘာရောတစ်ခုလုံးကနောက်ဆိုလို့လောင်ကျွမ်းမှာဖြစ်တယ်ပေတရုကအကြီးပြော်တယ်လို့ဆိုတယ်ရှင်ပေတရုကကဘာကြီးလောင်ကျွမ်းပြီးတော့မှအကြီးပြော်တယ်ပေတရုဩဘောရစာထဲမှာအင်္ဂလိပ်စာကဗါလဲဘိုက်ထွန်လာဘီထွန်လို့ခေါ်တယ်နော်အခုတော့နျူကလ িয়ার တွေပါပေါ်လာဘုရုံးကတော့မီထွန်ရဲ့တိပြတော့မသိဘူးအခုတော့ပိုင်းတော့ဒီနျူကလ িয়ার ပေါ်သဘောကိုကျွန်တော်နားလည်တဲ့အခါမှာနျူကလ িয়ার ကဲ့သို့ပူပြီးဆိုတဲ့ပြင်းထန်တဲ့ကဘာကြီးက long trend တက်ရှိသွားမယ်ဒါကိုပြောတယ်နောက်ဒီကဒုတိယမွေးချင်းခံရမယ်ကဲတဲ့ချင်းစိတ်ချမှုအကြောင်းကိုတိယော53မှာဟောတိတာမထားပြပါတဲ့ဦးရိုင်းရတယ်မရဘူးဆိုတာကိုဒီမှာတချို့လူတွေကတော့ပြုံးမယ်တချို့လူတွေကတော့မဲ့ပဲတိယော53မှာဘုရားသခင်သားတော်ကိုယုံကြည်တော့ကျွန်တော်အမြင်မှာသုပြီးပါဝရအသက်ကိုဦးရိုင်းကြပြီးသိစီခြင်းကဒီအရာများကိုရည်ရွယ်ငါကြီးတွေပြေးလိုက်ပြီပြားရှိကြီးလိုက်တဲ့တို့ကပတ်တော့ကိုယ်တိုင်ရတယ်ကိုယ်တိုင်တည်တယ်ကိုယ်တိုင်ရပြီကျွန်တော်သိဖို့တော့ကိုယ်တိုင်ရတာအန်တီနွယ်ကိုကျွန်တော်ပြီးမယ်သူမင်္ဂလာဆောင်တဲ့ဘယ်နည်းလဲဆိုရင်တော့ရဆွေးတော့မမေ့ဘူးပေါ့နော်မမေ့ဘူးအဲ့တော့မင်္ဂလာဆောင်တဲ့မသိတော့တဲ့လူပုဂ္ဂိုလ်ရှိတာအကြောင်းလို့ကျွန်တော်ပြောတဲ့တချို့လူတွေကမဲ့တချို့လူတွေကတော့ပြုံးမဲ့တချို့ကတော့မဲ့ပါဘူးအဲ့တော့ဒီနေရာမှာတော့ကိုယ်တိုင်ရတယ်ဆိုတာကတီချာတဲ့ကျွန်တော်တို့အတိတရားကရှိဖို့ရှိရမယ်ကိုယ်တိုင်တီကိုတီစီခြင်းကကဲတဲ့ချင်းရတယ်ဆိုတာကိုဘယ်လိုလုပ်ပြီးတော့မှသိရမလဲတဲ့အရေးကြီးတယ်ဘယ်လိုသိရမလဲအဲ့ဒီမှာလည်းတချို့လူတွေပြုံးတယ်နိကော73မှာစုံစမ်းခြင်းခံစားတတ်တယ်တော့ကိုဝန်ဆောင်ကဲ့သို့အမျိုးသမီးကဲ့သို့ဖြစ်တယ်ကိုဝန်ဆောင်မျိုးသမီးတွေဘာလို့လဲကိုဝင်ရတဲ့အခါမှာကျွန်တော်သိတာဒီဘုရားကျောင်းကိုလာလို့ရှိရင်ကိုဝင်နေတယ်အပေါ်တစ်ပင်ရုပ်ကိုမောက်ကြည့်တယ်ဒီအပြင်းနဲ့ရှိသလားဆိုပြီးတော့အရန်တည်ကြက်နေပါဘူးအချင်းသားကြိုက်တယ်လေအချင်းသားကြိုက်တယ်အဲ့တော့ကိုဝန်ဆောင်ရသူ့ရဲ့ဖြစ်စဉ်အတိုင်းအချင်းကြိုက်တယ်ဘာဖြစ်လို့မိသွေးခဲကြိုက်တယ်လဲဆိုတာတော့ကျွန်တော်လည်းမရှင်းပြဘူးသူ့ရဲ့တွေးတာတောင်းတမှုကြောင့်မိသွေးခဲကိုတော့ကြိုက်ကျွန်တော်သိတယ်အော်ဆရာတော်ကောင်းတယ်နော်တာမန်ကြီးမိသွေးခဲကြိုက်ဖို့မဖြစ်နိုင်ဒါပေမဲ့ကိုဝင်ရလာတဲ့အခါမိသွေးခဲကြိုက်ဒါကြီးကကိုဝင်ရှိတယ်ဆိုတာကိုဥပိုက်တဲ့ကကိုဝင်ရှိတယ်ဆိုတာကိုသိနာရဲ့ပြောင်းလဲမှုကြောင့်အချီးဒီဘဝတက်ကပြောင်းလဲမှုကြောင့်ကျွန်တော်တို့တက်တည်ပြတဲ့အရာတစ်ခုဖြစ်တယ်ပုဒ်လာမသိတော့မြို့သမီးကောင်းဆောင်ရင်းများနောက်ပြီးတော့ကဘာဖြစ်တယ်လဲဆိုလို့ရှိရင်တော့ညီကိုချင်းနဲ့ချစ်တက်လာပြီဒီကော34မှာအဲ့လိုဖြစ်တယ်ပြီးတော့ဘယ်တော့ကိုရပြီဆိုရင်စုံစမ်းခြင်းအရာတတ်တယ်ဆိုတာကိုလည်းမမေ့ပါနဲ့လို့ပြောချင်တယ်ဒီစုခရစ်တော်ကိုရပြီကိုပိုင်ကိုရရတယ်ဆိုရင်တော့စုံစမ်းခြင်းလေးတွေတက်လာလေးတွေလာတတ်တယ်အဲ့ဒီစုံစမ်းခြင်းကဘာလဲဆိုရင်တော့ဘုရားရှင်အောင်ပွဲပြီးတဲ့စာမီပွဲတော်မဖြေနိုင်ပြီမဲ့ကျေးဇူးတော်အားဖြင့်အောင်မြင်ခြင်းကိုပြီးတဲ့စာမီပွဲဖြစ်တယ်ဟာလေလုယာအဲ့ကျွန်တော်မိသားစုထဲမှာမောင်နှမ9ယောက်လောက်ရှိတယ်သားသမီးတွေထဲမှာအဲ့ဒီ9ယောက်လောက်တော့မောင်နှမတွေထဲမှာ
Any Korea Prema Tiaka, Mongamana Mera Nunchare, Nunchare, Mibari, Tadamidi, Belu Tadele, Nunchanu Belu Tadele, Mibari Pitadela, the Usaidala, and the Usaidano, the Norosum Sanchin Kayareka, Piashi on the Luna, the Norsi Pila Pirama, La Ditake, the Rogo Apide. ထွန်းမြောက်ရာကိုပြင်ဆင်ပြီးတယ်ဒီနေရာမှာရှိတဲ့မိဘညီကိုမောင်နှမတို့ကျွန်တော်ကြုံတွေ့ရတဲ့ခက်ခဲမှုတွေစုံစမ်းခြင်းဟာအာစီဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်တာမကျလို့ပြောတာပါနော်အာစီဖြစ်တယ်စုံစမ်းခြင်းခံရတဲ့အခါတော့ကျွန်တော်တို့မချိုးပါဘူးဒါပေမဲ့နှုတ်ကပတ်တော်လာတဲ့အခါမှာတော့ခါးတီးတဲ့အတွက်တိတ်တော့မကြက်ဘူးဘုလို့စုံစမ်းခြင်းကကောင်းခြင်းပင်လာဖြစ်တော့ကြောင်းစုံစမ်းခြင်းလာတဲ့အခါမှာကျွန်တော်အဖေကြီးအမေကြီးမိဘနှစ်ပါးကလာပြပေးတာမှာပြုစုပြုထောင်ပြီးတော့မှကျွန်တော်လာပြီးတော့လူအပ်တာကိုအဲ့ဒီထဲကိုလာပြီးဖြည့်ရှင်းပြီးတယ်ဒါကြောင့်မလို့ကျွန်တော်စုံစမ်းခြင်းဟာဘယ်တော့မှအချက်တကွဲကျိုးမနေဘူးအခက်ခဲဟာကျွန်တော်တို့အတွက်ဘုရားရှင်ပြီးပြီလေဖွင့်ပြလိုက်တဲ့အရာတစ်ခုဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာဘာလို့မလဲဆိုဖပြမှုမဟုတ်ဘူးတကယ်လေဆိုပြီးကျွန်တော်လမ်းကြောင်းကိုဘုရားကြောင်းနဲ့မလာဘဲနဲ့မနေနဲ့တကယ်လို့ဆိုပြီးတော့မှကိုယ်ယူလည်းမပြစ်ထားနဲ့ကိုယ်တော့ကြောက်လည်းမပြစ်ထားနဲ့ကိုယ်မင်းမောင်လည်းမပြစ်ထားနဲ့တာသမီးတွေကိုလည်းမချွေးပြီးပဲမလို့လက်မသွားနဲ့ဘုရားရှင်ကောင်းကြီးပဲလာမယ်ကောင်းကင်ပရဲပတ်ဖွင့်တော်မယ်ဟာလေလုယာနောက်ပြီးတော့ဘာရှိတယ်ဆိုတဲ့အခါကြက်လို့ရှိရင်ဒီမှာယေရှုခရစ်တော်ကိုရတယ်ဆိုလို့ဗာတက်တည်ရတယ်ဆိုတော့ဘုရားရှင်ကိုစာငတ်တယ်နော်အဲ့တော့ဒုက္ခပတ်တော်စာငတ်တယ်ဒုက္ခပတ်တော်စာငတ်တယ်ဝေးပြီးကျွန်တော်သွားရမယ်ဘုရားကြောင့်ဝေးတယ်အားဒါလည်းအဲ့ဒီဘူရာကတမျိုးလေးတော့ပြောတယ်ဗျာဒါဝေးတယ်လမ်းချောင်းမှာတော့ကားလည်းစီးရမှာပိုက်ဆံလည်းမရှိဘူးအားချင်းချင်းလေးရှောက်ပဲကွာဝယ်မလေးဘူးသွားတာပဲအားပါပြီလို့လေခရစ်တော်ကိုရတဲ့ဝိညာဉ်ရတဲ့အတွက်ပြောင်းရှာကောင်းတဲ့ဝိညာဉ်စီကိုလာတာဟာလေလုယာရောက်ရှိတိုင်းကိုဘုရားရှင်ကောင်းကြီးပြပါစေဘုရားရှင်စကားကိုနားထောင်လာတတ်တယ်နောက်ပြီးတော့မှဘာလဲဆိုတော့ယေရှုခရစ်တော်ရပြီဆိုရင်တော့တန်ရှင်တော်ဝိညာဉ်တော်ကခရစ်တော်ထဲမှာကျွန်တော်တို့ကိုဗတ္တိဇံပေးတယ်နိချင်းနိပြလိုက်တယ်ဗတ္တိဇံဆိုရင်တော့နိချင်းပေါ့နော်ဒါတော့ဒီနိချင်းကတော့ခရစ်တော်ထဲမှာဝိညာဉ်တော်ကနိချင်းပြီးတဲ့အခါကျွန်တော်တို့ကခရစ်တော်ရတယ်ဒါဝိညာဉ်တော်ဝင်ခေါ်ရတာဖြစ်တယ်ဝိညာဉ်တော်ကလို့တာလူကကြိုးစားမကြိုးစားတာလူကတော့ကြိုးစားကြပါလေဆိုမကြိုးစားရမယ်လေးလေးနဲ့အာယုံသွင်းပြီးတော့မှကျွန်တော်တို့ဘုရားရှိခိုးတဲ့အခါမှာလည်းဖုန်းကြီးပိတ်ထားပဲကျွန်တော်တို့ဘာအာယုံမှမထားဘူးဘုရားတော်ကပတ်တော်ကိုတီးတီးချာချာနဲ့စီစီဆက်ဆက်နဲ့မြောင်ကြည့်တဲ့အခါမြောင်လင်းတဲ့အခါမှာအဲ့ဒီမြောင်လင်းတဲ့ညမှာဝိညာဉ်တော်လာတယ်အခုဆိုရင်ကျွန်တော်ဆရာမပြတ်ဒီမှာဘိုင်ဘယ်စာရီပြီးတော့ကျွန်တော်ဒီမှာလောကပတ်တော်ဟောတယ်ဘုရားကျောင်းလေးကိုဒီမှာညီကောင်မောင်ကဝင်လာကြတဲ့ကဝိညာဉ်တော်ကတင်တို့ကိုစကားပြောပြီးသားဖြစ်တယ်ဒီသမီးကဒီသားငါ့ကိုဘယ်လိုဒီအာယုံဆိုင်တယ်လဲဘယ်နေရာခိုင်လို့လောက်ဆိုင်တယ်လဲဆိုတော့ကိုသူကဒီနေရာမှာအကဲဖြစ်ပြီးသားဘယ်ရာခိုင်လို့လောက်ကိုကောင်းကြီးနဲ့ပြန်သွားမယ်လဲဆိုတာကိုသူကဝိညာဉ်တော်ကဖန်ထားပြီးသားဖြစ်တယ်ကျွန်တော်တို့ကပတ်တော်ကတေချာပြုတယ်စဉ်းစားပြီးပြန်သွားမယ်ဆိုတော့ဝိညာဉ်တော်မကြခင်မှာမိမိအသက်တာနဲ့အင်တော်မိသားစုထဲမှာကောင်းကြီးစတက်လာရှိတယ်ဟာလေလုယာနောက်တစ်ခုကယေရှုခရစ်တော်ရတဲ့သက်တာကဘာရှိလဲဆိုအပြစ်လွတ်တယ်အပြစ်လွတ်တော်ပြီဗျ
ကျွန်တော်တို့ကပြလို့ချက်ကောင်းသလားမကောင်းပါဘူးကျွန်တော်တို့ကမွေးကိစ္စကတည်းကပြပါနေတာစာလ50မှာကြည့်ပါမွေးစကလေးကအပြစ်ပါတယ်အပြစ်နဲ့မွေးလာတာလူဆိုရင်တော့အပြစ်နဲ့မွေးလာတယ်ဗမာလူမျိုးပဲဖြစ်ဖြစ်ကရင်လူမျိုးပဲဖြစ်ဖြစ်ကလားလူမျိုးပဲဖြစ်ဖြစ်အင်္ဂလိပ်လူမျိုးပဲတရုတ်ပဲဖြစ်ဖြစ်ဂျပန်ပဲဖြစ်ဖြစ်ပိတာပဲချင်းပဲဖြစ်ဖြစ်ဘယ်ပုဂ္ဂိုလ်ကိုတယ်လို့မဆိုမွေးလာပြီဆိုရင်တော့ပိတာပဲအဲ့ဒီပိတာနေပြီးတော့မှဒီဘာဖြစ်လဲဆိုတော့လူစီအပြစ်ဖို့ပို့ပြတာမွေးရပါအပြစ် original sin အဲ့ဒီ sin ကကျွန်တော်တို့တင်တမ်းမတက်ပဲနဲ့မယူမဝိုင်ပဲနဲ့ authority ပါလာတဲ့အပြစ်ဖြစ်တယ်မိဘကိုစော်ကားတဲ့ပြစ်လည်းမဟုတ်မွေးရပါပြစ်လို့ခေါ်တယ်ဖျားကိုပြစ်မှားတော့ပြစ်ဖြစ်တယ်အဲလူတိုင်းကဖျားကိုပြစ်မှားတော့ပြစ်ကိုကျွန်တော်တို့လူတိုင်းမှာရှိနေတာအဲဒါကျွန်တော်ကောင်းလိုက်မကောင်းလိုက်မရကချမ်းစာအပါတရားဖတ်ပြီးတော့ဆိုလို့တော့လည်းအမေငကိုနိုင်ပဲအသက်ရှင်တာတိတ်မကောင်းဘူးဖျားရှိကိုယ်တော့ပဲကောင်းတယ်ဒီပြန်တော့ရင်ပုံစံပဲအဲဒါကျွန်တော်တို့ကအပြစ်မချင်းလို့ရတယ်ခံထိုက်ကြလားကျွန်တော်အားလုံးထောင်ထွက်တည်ပဲဟာလေလုယာဟာလေလုယာသဘောမတူဘူးထင်တယ်သဘောတူသလားတူရင်တော့ကျွန်တော်တို့ကျမတို့ထောင်ထွက်တည်လို့ပြောတယ်လို့နှုတ်ဆက်ပြပါဦးရှိရလူကနောက်ကိုလက်ပြီးတော့ထောင်ထွက်တည်လို့ပြောပါဦးထောင်ထွက်တည်ကြီးပါဦးထောင်ထွက်တည်ဟာလေလုယာထောင်ထွက်တည်တရားကုန်ရုံနဲ့ချလိုက်တဲ့ဂျပန်တဲ့ထုတ်တော့သွားပြီ။ဝန်တာလုံးလို့ကျွန်တော်ဝန်တာလို့ကိုယ်နိုင်ငံပြန်ရောက်တဲ့အခါမှာငါပြန်ရောက်သလားလို့ကိုတော့မထင်လိုက်ဘူးလေ။ရန်ကုန်မှာစိတ်နေမလို့မြန်မာဆိုရကျွန်တော်ဘောင်းပြုတ်တော့ဂျပန်ကိုပြန်ရောက်တယ်။တဲ့တက်မှာအဲ့ဒီဂျပန်ရောက်တဲ့ကဒီစိတ်မှာသူပြောပြ။အဲ့တော့ကျွန်တော်တို့ကတကယ်ထောင်ထွက်နေပါ။ထောင်ချက်ခံရတယ်။ဘာနဲ့တွေ့လဲဆိုတော့ဒီစာရာရဲ့ဘိုက်ထဲမှာလောကီတူလောကီတာအားလုံးတော့မွေးစကလေးကအပြစ်ထဲမှာစာရာထဲမှာရောက်သွားပြီးဖြစ်တဲ့အတွက်အပြစ်ကိုထဲမှာကျွန်တော်တို့ကမြုပ်နှံချင်းခံထားရတယ်စာရာရဲ့ဘိုက်ထဲကထောင်ကျတဲ့ပုံကူရောဒီအတွက်ကိုကျွန်တော်တို့ဒီစုရတော်ရတဲ့အခါအပြစ်လွတ်ချင်းကိုရတယ်နောက်အဲ့ဒီမှာလည်းသူအပြစ်လွတ်ချင်းခံစားရမှမသိလို့ဘာလို့လဲဆိုတော့တရိစ္ဆာန်ကျွန်တော်တရိစ္ဆာန်ကိုတွားဖို့တယ်စင်ရောဘာလို့လဲသိလားစင်ရဒီလိုဖြစ်တာအဲ့မဲ့သူ့ခြေတော့ကိုကြည့်ခြေတော့မှာတန်ကျိုးမရှိတော့အဲ့မဲ့သူခြေထားတာပြီးတော့အကျစ်ပါတယ်သူဒီလိုကျင်းလိုက်လွတ်မှန်းလည်းမသိမင်းလွတ်ပြီးပြီမင်းဘုကိုတန်လျှောက်ပြီးတော့မင်းနောက်ဆိုပါဦးလို့ပြောတယ်သူမသိဘူးဒီလိုလုပ်တာသူတို့တခါကကြာလွတ်မှန်းမသိဘူးစာရာကတော့မင်းလွတ်ပြီးလို့ပြောတယ်။အဲ့ကျွန်တော်ကတဲ့ချင်းစီကရုပ်မဆိုင်ဘူး။ငါဖျားသားဖြစ်ပြီလေကွာ။ဒီကနေ့တော့ဒီချင်းတော့ကနေပွဲတော်စားတော့ဟုတ်ဆယ်ကလောက်ရှိနေပြီ။ဒီလောက်ဆိုရင်တော့ကဲတဲ့ချင်းတော့တိကျပြီပေါ့။ဒါမျိုးတွေသူတို့ခံယူထားတယ်။နောက်တစ်ခုဝန်ပြောက်ဆက်ကောင်းတာ။မကောင်းပြတဲ့ဘုရားရှင်ကသူတို့ဖြတ်မှတ်တော်သူကိုဆိုပြောတယ်။ဖြတ်မှတ်တဲ့လူဆိုလို့ရှိရင်ကျွန်တော်တော်ဒီလာနေမှာကျွန်တော်တရင်ရတာကျွန်တော်ကမ်းမမှာကိုရှမ်းပဲဆရာရဲ့အဲ့ဒီဆရာရှမ်းဆိုတာသိတယ်ဗျာဘာဖြစ်လို့လဲဘာဖြစ်လို့ဒါလို့လားပြီးမကျူးလို့ဟုတ်အဲ့ဒီဆရာရှမ်းနဲ့ရန်တော်တယ်နော်တဲ့ဟာလေလုယာကျွန်တော်တဲ့တော့မှာကိုရှမ်းရှိနေတာကကျွန်တော်တို့ကယင်းဒီလောအကျကိုရှမ်းလို့ပါအပြင်လောကမှာတော့ဆရာချမ်းပဲဒီနာလူတွေတော့ဆက်ပြပါဆရာချမ်းဘုရားရှင်ကောင်းကြီးပြပါစေလို့ဟာလေလုယာနော်ကျွန်တော်တို့ကိုရှိခြင်းအပြင်လူငယ်များမှာကောင်းလူရှာဖြစ်တယ်အာမင်ကျွန်တော်ဒီဒါဆက်လမ်းမှာကရင်တရင်ရှိတယ်ဗာလဲရှာဗာလဲဟိုတော့ကိုဗစ်ဆာရောလာအဲ့တော့ဟိုဒူရတဲ့ဆက်ပြမှာပို့တော့ဆောင်တာ
သူကသူ့ရင်ကိုခေါ်တော့ကျွန်တော်တွားတာသူကအဲ့သူခေမဆရာရဲ့ဆရာဆိုတာသိသလားသိတယ်လေကျွန်တော်တို့လူငယ်ကောင်းဆောင်ဆရာပဲလို့ကျွန်တော်တို့ဒီရှိမှာတဲ့အတူတူတွိုက်ခဲ့တာတဲ့သိခဲ့တယ်ဒီချက်တွေသိခဲ့တာတဲ့သူပြောတယ်အဲ့လိုဟုတ်တယ်ကျွန်တော်ဆရာရှိတယ်လို့အရင်ချစ်ဖို့ကောင်းတာလို့သူကအားလုံးဆွဲဆောင်တတ်တယ်ကျွန်တော်သာသနာတော်မှာဆိုရင်အားလုံးပုံမြင်လိုက်တာဒါလည်းဘုဘက်တော်တဲ့ဆိုလို့ရှိရင်ဘက်ကိုပါလိုက်ဒီဘက်ကိုဆိုလို့ရှိရင်ဘာမှလူလီတီးမအားလုံးဆွဲဆောင်ရတယ်ကြီးဆိုတော့ချင်းဝန်းစရာကောင်းတယ်သူကလည်းပီတိဖြစ်နေတာဒီလိုဟာမျိုးဆွဲဆောင်ရတဲ့လူငယ်ကြီးပြုတ်ခဲ့မှာ10ယောက်လောက်ရှိရင်သာသနာတော်လောက်တယ်ဆိုပြောတယ်ကျွန်တော်လည်းဝမ်းတာလေကိုရှောက်ရှောက်ဘုရားရှင်ပေါင်းပြီးပြပါစေနောက်တစ်ခါယောတိစနစ်မှာဒီယောတိစနစ်မှာဘာပြောလဲဘုရားရဲ့တာတမီးဖြစ်တယ်ဝမ်းတာသလားသူကကျွန်တော်တကယ်ချင်းပြောင်းအတိပြောင်းတယ်ဟုတ်တယ်ဘာဖြစ်တာအဝေးလေဦးတန်းဆူငါတိဦးတန်းငါဘာပဲပြောပြန်ကြည့်တော့ဦးသားလေးမှာပြောဟာလေကိုရရောင်းနေတာကိုရဆရာလူဖြစ်နေတာဘာဖြစ်လဲဆိုတဲ့အခါကျတော့ဦးတန်းဆူနာမည်ကိုသူကအရန်လာတယ်စိတ်ချမှုရှိတယ်လို့ထင်လို့သူကအားပါတဲ့ကျွန်တော်ဦးတန်းဆူရဲ့သူလေးပဲလို့ပြောတာဘုရားသားဆိုကျွန်တော်ဝမ်းမြောက်မယ်လို့ပါဦးတန်းဆွေသားဆိုတော့လေလောကအတွက်တော့ပေါင်းပါလေကျွန်တော်တို့ကလောကဟာကိုပြောတာမဟုတ်ပါဘူးပေါင်းကြရကိုပြောနေတာပါနောက်ခုနပြောသလိုပဲတန်ရှင်းသောဝိညာဉ်တော်ရဲ့ဆုံးမပဲ့ပြင်ခြင်းကိုခံရတယ်ဘုရားသားသမီးတွေအဲ့ဒါကကိုမသိဘူးဘုရားရှင်ကသွေးဆောင်ပေးနေတယ်တဲတင်ချင်းရတယ်မရဘူးဆိုတာကတန်ရှင်းတော်ဝိအလူအလောက်တဲ့သူကပြုတ်နေတာပဲနောက်ပြီးတော့မှခရစ်တော်ရလာတဲ့ဗာရတယ်ကြီးစွာခရစ်တော်ရလာတဲ့ဗာရတယ်ဝိညာဉ်တော်ရတယ်အဲ့ဒါကြီးတော့ဝိညာဉ်တော်တတ်ခရစ်တော်တတ်ရတာဘူးခရစ်တော်ရလာတဲ့ခရစ်တော်ရှိတဲ့နေရာမှာဒီနေရာမှာခရစ်တော်ရှိတန်ရှင်းတော်ဝိညာဉ်တော်ရှိတယ်အဖခမည်းတော်ရှိတယ်သုံးပေါင်းစုပေါင်းအဝရဖြစ်တယ်ဘုရားရှင်ကဒီနေရာမှာရှိတယ်ကျွန်တော်ယေရှုခရစ်တော်ကိုရတာနဲ့တန်ရှင်းတော်ဝိညာဉ်တော်ရတယ်ဘုရားကျွန်တော်ပြောပြတယ်ရှင်ပေါလုကဆောလုမဖြစ်ခဲ့ဆောလုဖြစ်တဲ့အချိန်တုန်းကဘာဖြစ်တယ်လဲဘာသာရေးကောင်းဆောင်ဖြစ်တယ်ခုနကသူကဘာဖယ်ရပြုတ်ကွာတပတ်မှာသုံးခါနှစ်ခါအစာရှောင်တယ်စေဖို့တခုမှန်ပြီးတယ်အစာမှန်ရှောင်တယ်အာဂုံဆောင်ငါးခုအားလုံးရတယ်ကြိုက်တဲ့ပေါက်ဖလာခဲ့မာနဲ့ပြန်တယ်မမှုဘူးကြိုက်တဲ့နေရာမှာစင်ပေါ်တယ်ဒါနဲ့သူဘယ်လိုပြင်းတယ်လဲသူ့လမ်းနဲ့ပရိုတာသမီးဖြစ်ရတယ်တကြီးစုတင်လိုက်တာဆိုတာဟုတ်လားဘုရားသားဖြစ်တယ်လို့ကလာပြီးတော့ဗိမာန်တော်ဒီမှာတတိခံပြီးတော့ဝမ်းတာတော့အပြင်ကိုကားလာမရောက်သေးဘူးသူကတတ်လိုက်တယ်ဖမ်းသွားတယ်ဂျေရုဆလင်တရားရုံးကိုရောက်သွားတယ်အဲ့မှာသူကရှင်ပေါလုနဲ့ဖမ်းခံတာဘူးအမဖမ်းရင်လည်းအဲ့ဒီမှာဘယ်သူလဲဆိုတော့အတိဖမ်းစတီဗန်ကောအတိဖမ်းလည်းတယောက်ပါဝင်ဖြစ်တယ်ပြီးတော့သူကပေါင်ချတက်ပြတ်တော့သူတတ်တာလူပါခရစ်တော်ကိုလည်းမသိပါဘူးအမေတော်ဘုရားလည်းမသိပါဘူးအဲ့လိုပြောတဲ့အခါမှာဓမ္မတိမြို့နာကကာလန်ပေါ်မှာမိဂလီစီးပြီးတော့ဓမ္မတိကိုအဝင်မှာရှင်ပေါလုကမိဂလီကိုဝုန်းဆိုပြီးတော့လဲကျသွားတယ်တွန်းချက်ချင်းခံရတယ်သူ့တော့မှာပါလာတဲ့သူ့ရဲ့တပည့်ကရှာဘောလို့ဘာဖြစ်နေလဲဆိုတော့သူပြောတော့မသိဘူးဆောလူမင်းကြီးစတဲ့ငါယေရှုပဲဆိုတော့ကြားလိုက်တယ်အဲ့ဒါသူကြားတာသူ့နောက်ကပါလာတယ်သူတပည့်ကမကြားဘူး
အဲ့ဒါဘာနာလဲအဲ့ဒါဘာနာလို့ဝိညာဉ်နာလို့ခေါ်တယ်ဝိညာဉ်နာတချို့လူတွေကဝိညာဉ်နာအဖြစ်ကြားတယ်တချို့လူတွေကဝိညာဉ်နာအဖြစ်သဘောမပေါက်ဘူးမိကလေးပေါ်နေပြုတ်ကြတဲ့လူကမြေကြီးပေါ်အေးကနေကျသွားတယ်ကျသွားတဲ့နဲ့ဘာဖြစ်လဲမျက်စိမုံသွားတယ်ဘာမှမမြင်ဘူးအဲ့မဲ့ရှင်ပေါလုကမင်းမြင်စေတဲ့ငါယေရှုပဲလို့ဆိုတော့သူမြင်စေတာသူတက်ခဲ့တာကြောက်ခဲတဲ့တက်ပြတ်ခဲ့တာစတီဖန်တို့အချူချူပြောင်းလဲတဲ့ဘုရားသားသမီးတွေဘုဒ္ဓဘာသာရောက်တယ်ဘုရားရှင်ကအော်လုံးနာပြီးတော့မှအခုဆီးရီးယားနိုင်ငံရဲ့မြို့တော်ဓမ္မတစ်မြို့တော်ရဲ့မတိုင်ခင်ခုနမိုင်အပေါ်မှာဖြစ်တယ်မြေကြီးပေါ်ကိုပေါက်ထည့်လိုက်တယ်သာသနာတော်နဲ့ဘုရားရဲ့ရှင်ရဲ့အမှုတော်ဆောင်များကိုမထီမဲ့မြင်ပြီးပြုရင်အမျိုးတုတ်သွားနိုင်တယ်။အဲဒါကျွန်တော်ချင်းချောက်နေတာလေကိုကျွန်တော်တို့ဒါလေပူပူနွေးနွေးကျွန်တော်တို့နာမည်မပြောတော့ပူပူနွေးနွေးရှိတော့သဘောပေါက်တယ်နော်။ပူပူနွေးနွေးကျွန်တော်ဖခင်เจ้าမှာကြုံခဲ့တယ်။အခုစဉ်ဘာဖြစ်သွားတယ်လဲ။ကြည့်ပါဦး။အမြင်ကောင်းမှုဒါကြောင့်မလို့ကျွန်တော်တို့ခရစ်တော်ရတာနဲ့ဘာရတယ်အရှင်တော်ဝိညာဉ်တော်ရတာအဲ့တော့ဝိညာဉ်တော်တတ်တာယေရှုခရစ်တော်တတ်တာမဟုတ်ဘူးအဲကြောင့်မလို့အခြားတော်ဘာသာစကားကိုစက်ကတဲ့အခါကိုရောပြာအခြားတော်ဘာသာစကားပြီးပါလို့ပြီးပြီးသားရယူဖို့ဖြစ်တယ်ကိုရောပြာကျွန်တော်ဝိညာဉ်တော်နဲ့ပြီးွားရှိပါအမှုကျွေးပြီးတော့မှ Come Holy Spirit I need this ဆိုတာကိုရောကိုလိုအပ်တယ်ကျွန်တော်တက်တာကျွန်တော်မတက်တာမှာကိုရောကိုလိုအပ်တယ်ဆိုတာကိုမူကျွေးပြီးစာငတ်နေတဲ့မြောင်နေတဲ့ဝိညာဉ်တွေရှိဘူးတန်ရှင်းတော့ဝိညာဉ်တော်ကြွလာတာအဘေကရှင်ကလည်းသဘောပေါက်ယုံလောက်နဲ့ရှစ်ကပ်တယ်ဆိုတော့အဲ့ဒီပုဂ္ဂိုလ်ဘယ်တော့မှဆရာတော်ဘာသာစကားမရဘူးဘယ်လိုချင်းမရှိတဲ့ပုဂ္ဂိုလ်ဝိညာဉ်တော်မလာနိုင်ဘူးယေရှုခရစ်တော်မလာနိုင်ဘူးကျွန်တော်အပြစ်ကိုနောက်ကြရမယ်ကိုရောပြကျွန်တော်ကိုရောရှိမှကျွန်တော်ပြစ်တာပဲကျွန်တော်ကြောင့်ခရစ်တော်ပြစ်ကြွေးပြဆက်ခဲ့ရတယ်ပြီးတော့တုံးလုံးခဲ့တယ်ပြီးကိုစီးခဲ့တယ်ပြတ်တော့ကျေးဇူးတင်တယ်ဒီအမှုပြစ်ဖို့လို့ကြည့်မရမချင်းတော့ဆရာတော်ဘာသာစကားမလာဘူးနောက်ပြီးတော့ဘာရလဲတန်ရှင်တော်ဝိညာဉ်တော်ရဲ့တစိမ့်အဖက်ခိုင်းတင်ငယ်73မှာတစိမ့်ခတ်တယ်မိဘကြီးကိုမောင်နှမကြီးခရစ်တော်ကိုနောက်ဆုံးဘယ်လိုခေါ်နောက်ကျောင်းလိုက်ပြီးတော့မှဘက်ဆိုင်ဖြစ်သွားရင်တော့ဝိညာဉ်တော်တဲ့ကိုနောက်ကနေဘတော်ဆောင်လိုက်လိမ့်မယ်ဘုရားရှင်မကြိုက်တာကိုလောက်ရင်တော့မှတောက်တော့ဘုရားရှင်ဝိညာဉ်တော်ကလိုက်ရှာတယ်ဘုရားရှင်လိုက်ရှာတယ်ဒီတို့ကအားငယ်ပြီးတော့မှငကူကသူ့လုပ်ငန်းဖြစ်တယ်တငါတဲ့ဘဝကိုအားငယ်မှုနဲ့ရောက်တော့ပြန်ရောက်တော့တဲ့အခါခရစ်တော်လာတယ်ဒီပေါ်မှာတက်ပြီးတော့မှခရစ်တော်ကိုအားပေးတယ်ပြန်ပေါ်သွားတယ်အဲဘာဖြစ်လို့လဲကျွန်တော်တို့အရှင်တော်ဝိညာဉ်တော်တစိမ့်ခတ်တယ်မြို့နယ်မှုရှိတယ်မြို့နယ်မှုဥပဒေဦးစီးရာရှိသူပြောသူတစိမ့်တော့မှကြီးမားတယ်သိတာနဲ့ပေါင်းသားရောစိတ်ကပြားသွားမယ်အဲလဲဆိုတော့ဥပဒေပိုက်ဆရာတရားပိုက်ဆရာမှာသူ့မှာရှိတယ်ဘာတစိမ့်လဲဘုရားရှင်ရဲ့အသက်စာဆောင်ထဲမှာရေးမှတ်ရတဲ့အသွေးနဲ့ကြီးတဲ့တစိမ့်တော့အဲ့ဒါကစာပေါ်မှာရေးတဲ့ဟာမဟုတ်နှလုံးသားထဲမှာရေးတဲ့ဟာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာဒီကနေ့ဘာလို့ကြီးပြီးတော့မယ်အဲ့တော့ကျွန်တော်တို့ဘုရားရှင်တသိပေးတာပါလေပိုက်ဆိုင်မှုကိုပေါ်ပြတာပါမြို့နယ်မှုကသူတသိတော့စိုက်နေတယ်အပြင်ကိုထွက်မဲ့စားတဲ့ဆောင်ပေါ်မှာရုံးတဲ့စိတ်နေလိုက်မော်ဘီမြို့နယ်မော်ဘီမြို့ဥပဒေရုံးဆိုပြီးတော့မှတစ်စိတ်လိုက်တာသူရုံးနေပြီးတော့မှစားထွက်တယ်ဆိုတဲ့ပိုက်ဆိုင်မှုကိုညီညွတ်ပြီးတော့မှတစ်စိတ်လုံးကိုနေတာပိုက်ဆိုင်မှုကိုညီညွတ်တယ်ဝိညာဉ်တော်တစ်စိတ်ခတ်တာတဲ့ကိုဘုရားရှင်ပိုက်ဆိုင်ခြင်းကိုညီညွတ်တယ်ဟာလေလုယာတဲ့ကိုဘုရားရှင်တစ်စိတ်နေတယ်တော့ပြီးသားလူတွေပြောပါဦးဘုရားရှင်တစ်စိတ်နေတယ်ဘုရားရှင်ကတစ်စိတ်နေတယ်အမောင်တို့ထဲမှာပဲတော့စီရီယမ်ထဲမှာပဲတော့ဘုရားရှင်ကကြည့်ရှုနေတယ်ဟာလေလုယာ
ပြီးတော့မှအမွေစား